မင်္ဂလာပါရှင်သုတရတဂန္ဓာစုံတင်ဆက်နေတဲ့သုတလင်းချင်တွေကနေကြိုဆိုလိုက်ပါတယ်အခုတစ်ခေါက်တင်ဆက်သွားမှာကတော့ရှင်သာတွဲကြခြင်းကင်းဝေးအောင်ဆောင်ရမယ့်အလွယ်ကူဆုံးအချက်တွေပါပဲရှင်သာတွဲကြတာကိုအမျိုးသမီးတိုင်းလိုကြုံရမှာကြီးပါပဲအသက်အရွယ်ရလာတာနဲ့အမျှခန္ဓာကိုယ်ကအရင်လိုမဟုတ်တော့ပဲပြောင်းလဲလာတဲ့အတွက်အမျိုးသမီးတွေဟာငငယ်တုန်းကလိုရှင်သာလုံးဝတင်းရင်းနေမှာမဟုတ်တော့ပါဘူးဒါပေမဲ့ပြုပြင်ထိမ့်သိမ့်မှုသာပုံမှန်လုပ်ပေးရင်ဒီလိုအလှပြတာမျိုးမဖြစ်အောင်ရှောင်ရှားလို့ရနိုင်ပါတယ်။ရှင်သာယော့တိယော့ရဲမဖြစ်စေရင်မှာအားကစားကအရေးကြီးသလိုကိုစားတဲ့အစားစာကလည်းအင်မတန်အရေးပါပါတယ်။တချို့အစားစာတွေကရှင်သာတင်းရင်လှပစေဖို့အထောက်အကူပြုပါတယ်။ဒါကြောင့်အစားစာကိုလည်းထည့်သွင်းစဉ်းစားသင့်တာပါ။အသက်ကြီးလာတာနဲ့အမျှရှင်သာတွဲကြလာတာပဲဆိုပေမဲ့သွေးဆုံးတာအီစထရိုဂျင်ဟော်မုန်းနည်းပါလာတာကိုယ်ဝန်လွယ်ထားရတာအဝလွန်တာစိတ်ပြည့်စုံမှုများတာစတဲ့အချက်တွေကလည်းရင်သားအလှပြက်စေတဲ့အကြောင်းရင်းတွေထဲမှာပါပါတယ်ရင်သားအလှပြက်လာတဲ့အခါကိုယ့်ကိုယ်ကိုယုံကြည်မှုလည်းလျော့ကျလာနိုင်ပါတယ်မျိုးသမီးများစုကတော့အသက်ကြီးလာရင်ဒီလိုပဲဖြစ်တာပဲလေဆိုပြီးရင်သားပြန်လှပလာစေဖို့ဘာမှအားမထုတ်ကြတော့ပါဘူးဒါပေမဲ့အစားအသောက်ကိုရေရှည်ဂရုစိုက်ပြီးအားကစားကိုလည်းဆွဲဆွဲမြဲမြဲလိုက်စားလိုက်ရင်ရင်သားတွဲကြတာအတော်တက်တာသွားမှာပါဒါကြောင့်အပြိုတော့ကလို့ရင်သားလုံးဝတင်းရင်လှပလာစေဖို့ဘယ်အစားအစာတွေပုံမှန်ဦးစားပေးစားသုံးသင့်တယ်လဲဆိုတာကြည့်လိုက်ကြရအောင်ပါစီစဉ်လေးမစခင်မှာသုတအလင်း channel ကို like and subscribe လုပ်ပြီးသွားပါအောင်လို့တောင်းဆိုပါရစေရှင်ပဲနီလေးနို့ထွက်ပစ္စည်းနဲ့ကြက်ဥတို့ဟာပရိုတင်းကျွယ်ဝတဲ့အစားအစာတွေဖြစ်ပြီးလွယ်လွယ်ကူကူနဲ့ပေါ်ပေါ်များများလည်းရနိုင်ပါတယ်။ဒီအစားအစာတွေကရင်သားတင်းရင်လာစေဖို့အထောက်အကူပြုနိုင်တာပါ။ပဲသီးတောင်ပဲသီးတောင်တွေမှာအမြင်တတ်အများကြီးပါတဲ့အတွက်ကိုယ်ဝန်ဆောင်ပြီးချိန်မှာရင်သားတွဲကြတာဒါမှမဟုတ်အသက်ကြီးလို့ရင်သားတွဲကြတာတွေမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်။ပဲသီးတောင်တွေမှာပါတဲ့အမြင်တက်ကကျန်းမာတဲ့တ िश ူးတွေဆက်လက်တိုးပွားစေရေးကူညီပေးမှာဖြစ်တဲ့အတွက်ရင်သားတွဲမကြအောင်အထောက်အကူပြုပေးနိုင်တာဖြစ်ပါတယ်။ဆနွင်းမှာရောင်ရမ်းမှုကိုတိုက်ဖြတ်နိုင်တဲ့ဂုဏ်သတ္တိရှိလို့သွေးစည်းစိမ်မှုကိုကောင်းမွန်စေပါတယ်။အထူးသဖြင့်နိုးတိုက်နေရတဲ့မိခင်တွေရဲ့ရင်သားမှာသွေးစည်းစိမ်မှုကောင်းမွန်စေတဲ့အတွက်ရင်သားတွဲမကြအောင်ကာကွယ်ပေးနိုင်တာပါ။ဇီးသီးမက်မွန်သီးနဲ့ဘလူးဘယ်ရီသီးတွေမှာအိုမင်းရင့်ရော်မှုကိုတိုက်ဖြတ်နိုင်တဲ့ဓာတ်တွေပါပြီးကင်ဆာကိုပါတိုက်ဖြတ်နိုင်တဲ့အန်တီအောက်ဆီဒန့်တွေလည်းပါပါတယ်။ဒီအန်တီအောက်ဆီဒန့်တွေကသွေးကြောတွေကိုပွင့်နေစေတာကြောင့်သွေးစည်းစိမ်မှုကောင်းမွန်အောင်လုပ်ပေးပါတယ်။သွေးစည်းစိမ်မှုကောင်းတဲ့အတွက်ရင်သားကလုံးဝတင်းရင်နေမှာပဲဖြစ်ပါတယ်။အစီအစံရင်သားတင်းရင်လှပခြင်းနဲ့ဆိုရင်တော့ဖယုံစည်းနေကြာစည်းစတာတွေကိုပုံမှန်စားပေးဖို့လည်းလိုပါတယ်။ဒီအဆီဇန်တွေကအီစထရိုဂျင်ဟော်မုန်းပမာဏကိုမြင့်တက်စေတာဖြစ်လို့အမျိုးသမီးတွေရဲ့ရင်သားလှပအတွက်ကောင်းတာပါပြီးတော့တခြားအခွန်မာသီးတွေကလည်းရင်သားလှပအတွက်အထောက်အကူပြုပါတယ်ဂေါ်ဘီမျိုးနွယ်ဝင်အရွက်တွေဂေါ်ဘီတို့ပန်းဂေါ်ဘီပန်းဂေါ်ဘီစိမ်းပန်းဂေါ်ဘီပွင့်စတာတွေမှာဖိုက်တိုအီစထရိုဂျင်တွေပါပါတယ်ဖိုက်တိုအီစထရိုဂျင်ဟာအီစထရိုဂျင်ဟော်မုန်းနဲ့ဆင်တူပြီးရင်သားကိုကျန်းမာဖွံ့ဖြိုးစေပါတယ်အမှန်တော့ရင်သားလှပအတွက်သာမကအထွေထွေကျန်းမာရေးအတွက်ပါဒါတွေကိုပုံမှန်စားသုံးသင့်တာပါအစီများတဲ့ငါဆယ်မွန်ငါစာဒီငါတူနာငါစတဲ့အစီများတဲ့ငါတွေဟာအိုမီဂါ3 fatty acid ရစေတဲ့အကောင်းဆုံးအရင်းအမြစ်တွေပါတွဲကြနေတဲ့ရင်သားတွေပြန်လည်ကောင်းမွန်လာစေဖို့သူတို့ကတစ်ဖက်တစ်လမ်းကကူညီပေးနိုင်ပါတယ်အမှန်မှာတော့မျိုးသမီးတွေပင်လယ်စာပုံမှန်စားပေးရင်မဟော်မုန်းမြင့်တက်လာနိုင်ပြီးရင်သားတ िश ူးတွေလည်းဖွံ့ဖြိုးလာနိုင်ပါတယ်။ဒါတွေကတော့ရင်သားတွဲကြတာတက်တာစေဖို့အထောက်အကူပေးနိုင်တဲ့အစားအစာတွေဖြစ်ပါတယ်။ဒါပေမဲ့ရင်သားတင်းရင်လှပစေဖို့ဆိုရင်အစားအစာတစ်ခုတည်းနဲ့မရပဲတခြားအချက်တွေလည်းပေါင်းဆက်ပေးရပါမယ်။အဲ့ဒါတွေကတော့လေ့ကျင့်ခန်းဟုတ်ပါတယ်နေ့တိုင်းပုံမှန်ဓာတ်ထိုးလေ့ကျင့်မယ်ဆိုရင်နောက်ကျောကကြွက်သားတွေတင်းရင်ဖို့အထောက်အကူပြုနိုင်တဲ့အပြင်ရင်သားတွေပြန်တင်းရင်လာဖို့လည်းအကူအညီဖြစ်နိုင်ပါတယ်နှိမ့်နယ်ခြင်းရင်သားကိုပုံမှန်နှိမ့်နယ်ပေးမယ်ဆိုရင်ရင်သားကကြွက်သားတွေတင်းရင်လာနိုင်တဲ့အပြင်ရင်သားမှာအပူကျိတ်ရှိမရှိလဲစမ်းကြည့်ပြီးသားဖြစ်သွားပါလိမ့်မယ်တန်လွင်စီကအန်တီအောက်ဆီဒန့်တွေပါလို့ရင်သားတွဲမကြအောင်ကာကွယ်ပေးနိုင်ပါတယ်ဒါကြောင့်ရင်သားကိုတန်လွင်စီနဲ့ပုံမှန်နှိမ့်နယ်ပေးဖို့လိုပါတယ်ပဲနသာစီနဲ့နှိမ့်နယ်ပေးပါ
ပဲနဲ့သားမှာဗီတာမင်တွေအန်တီအောက်ဆီဒန့်တွေအများကြီးပါလို့ရင်သားတစ်ဝိုက်ကရေပြားကိုတည်ရင်ချောမွေ့လာစေမှာပါပဲနဲ့သားစီတွေကိုညာလုံးပေါက်ရေစိမ်ထားလိုက်ပြီးချိန်လိုက်ပါဒီလိုနဲ့ပဲနဲ့သားအနှစ်ရလာရင်အဲ့ဒီအနှစ်ထဲကိုတံလွင်စီလေးနည်းနည်းရောထည့်လိုက်ပါပြီးရင်ရင်သားမှာလိမ့်ပြီးအချိန်နည်းနည်းကြာကြာနှိမ့်နေပေးပါပြီးသွားလို့ရှိရင်တော့ရေဆေးချလိုက်လို့ရပါပြီ Health Shorts ဆိုတဲ့ website မှာဖော်ပြထားတဲ့ဆောင်းပါးကိုဘာသာပြန်ပြီးဒီကြောင်းရာကိုတင်ဆက်ထားတာဖြစ်ပါတယ်ရှင်အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။အားလုံးပဲအဆအဆရရအဆင်ပြေကြပါစေ။